အားလုံးပဲမင်္ဂလာပါရှင်ဇီကွဲ့ audio book youtube channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ယခုတစ်ပတ်မှာအတန်ထွက်စာအုပ်အဖြစ်ဆက်လက်ပြီးတော့တင်ဆက်ပေးသွားမယ့်စာအုပ်ကတော့ဆရာသူတေတီတန်းလွင်ရေးသားထားတဲ့ယဟန်ပညာရှိနှစ်လာရောသားဟာတယတစကားဆမ်းများဆိုတဲ့စာအုပ်ကိုကောက်နှုတ်ဖော်ပြသွားမှာပဲဖြစ်ပါတယ်ရှင်ဒီ channel လေးကိုဆက်လက်နားဆင်အားပေးခြင်းနဲ့ဆိုလို့ရှင်တော့ subscribe လုပ်ထားဖို့မမေ့ပါနဲ့အသက်တက်တိုင်းနားထောင်လို့ရမယ်ခေါင်းလောင်းလေးကိုလည်းဒီချိန်စီနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်စနစ်သက်တယ်ဆိုလို့ရှင်တော့ like လုပ်ပြီးရောတငယ်ချင်းတွေကိုတူတူမျှဝေပေးလို့ရအောင် share လုပ်ပေးကြဖို့မမေ့ပါနဲ့စာချစ်သူများအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်ရှင်ပကိနကပြုဆပြင်းအောင်တောင်းပြောင်းထွေလာရေစရာဟွာတကယ်လေမလိုက်တဲ့အိမ်မက်ဒလက်ကိုလဲသွားတာပဲကောသလမင်းကြီးကတော့တညာတဲ့16ချက်တောင်မှတ်တဲ့တင်းပုတ်ကြီးမှာတော့ကောသလမင်းတို့လိုရှင်ဘရင်ဇရာစည်ရင်တဲ့ကမဟုတ်တော့စင်စင်ရရတစ်ချက်သေးပဲမှတ်တဲ့ဗျမှတ်တဲ့အိမ်မက်ကလည်းခဲရခဲစင်များထင်ရှားပေါ်လွင်တဲ့လက်တွေတရားဖြစ်တော့ကောသလတို့လိုရှောက်လွာဖို့အကုန်ခံပြီးဖျားထန်ပြည့်၍ရှောက်ရန်လည်းမလိုပါဘူးကဲနားထောင်ကြမလားတနေ့ညကတင်းပုတ်ကြီးမှာကလေးသိရင်တမေးမှိတ်၍ဆက်တော်ခေါ်လိုက်ပါသည်တပြားပြားတပြောင်ပြောင်နဲ့ချင်းတော်ကိုအယောင်လာထိုးတဲ့ဗျဒီတော့တင်းပုတ်ကြီးကရိုးရိုးပဲတခိုးလက်နှိပ်ဓမ္မီနဲ့ထိုးကြည့်တယ်ထင်လို့အိရင်မျက်စိကိုပွတ်သက်ကြည့်လိုက်ရာခေါင်းကအချွန်အတက်နဲ့မြမအုတ်ထုတ်ကြီးစောင်းပြီးထိုင်တော့မသိမ်းရအောင်အင်းကြီးကိုပခုံးပေါ်တင်၍လွန်းကျိတ်ပစိုးကြီးကိုဝစ်လျက်တောင်ဝေးကိုထောက်ခါကုံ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 နဲ့လာတဲ့အဖိုးကြီးတယောက်ကိုမျက်စီထဲမှာမြင်ရတဲ့ဗျဒီတော့ကိုနီကိုပြတပြပြဖြိုးလို့ဘယ်မျိုးဘယ်အနွယ်တဲကလဲမိုးတကြလားမြေတကြလားအရှင်ကြီးလားအသေးကြီးလားကွဲပြအောင်လင်းတဲ့ဗျဟုမေးရမြမအုတ်ထုတ်ကိုချွတ်လိုက်ပြီးဂုဒ်နိုင်ဂုဒ်နိုင်နဲ့နှုတ်ဆက်၍ကတုတ်ကရက်နဲ့မောင်းထန်လာသူဟာအခြားမဟုတ်ဘူးစူးလေကိုတော်ကြီးရဲ့ကပိယစူးလေနဲ့ကြီးဆိုတာပေါ့အနို့ဘာကြောင့်တင်းပုတ်ထံနှုတ်တက်မပေးပဲလာရတဲ့တုံးပြောတော့ဟာနှုတ်တက်ပေးဖို့အချိန်မရှိဘူးကျုပ်ဆောင်နေတဲ့စူးလေကိုတော်ကြီးအေးမို့နှက်တို့တကိုးနဲ့ကဆုံချပြေးလာရတယ်ဟုပြောရဒီတော့တင်းပုတ်ကဘင်းနဲ့ဖြစ်လို့လဲနဲ့မင်းရဲ့စူးလေကိုတော်ကြီးမှာဆွေဖျားမျိုးဖျားဖြစ်တာနဲ့ပဲမြို့သူမြို့သားတွေကစွန်ကွန်ကပ်ဖို့မရလို့ကပိယစူးလေနဲ့ကြီးကစွန့်ဖိတ်လာသလားအနိုးမဟုတ်ရှင့်နေမောင်ကျော်ဇန်ကခောပကလူကြီးများအမေအယာဆိုပြီးဖခင်အကျိုးဆောင်အသင်းတွေကိုကုန်းတော်ဘောကနှင်ချတာရှင့်နေကိုနှမဲနိုင်အောင်စင်ကြင်မလဲနိုင်လို့တင်းပုတ်ကိုလာရောက်စစ်ကူတောင်းသလားဟုမေးသဗျဒီတော့စူးလေနဲ့ကြီးကဒီအရေးတွေကလည်းကြီးတယ်ဗောသို့တော်ဒီထက်ကြီးတဲ့အရေးကကျုပ်တို့စူးလေကိုတော်ကြီးမှာပါပဂျိုကြီးလေးလုံးတဲ့ကတနင်းကနွေဂျိုတောက်ကြဂျိုစီးနေလို့သူ့ကိုယာယီကျူးပြီးခရီးယာယီရှိနေတယ်လို့ဘေးရင်ဆရာများကဟောပြောကြတယ်။အနောက်ပိုင်းလမ်းတစ်ကသဲပုံစီဒီကိုတော်ကလေးမှာပါပဂျိုစီးနေပြီးခရီးယာယီရှိသည့်အတိုင်းမကြာမီကကြားလိုက်တယ်မဟုတ်လား။အဲ့ဒီလိုဖြစ်မှာဆိုလို့အဖိုးကမြေတို့အဲ့ဒီတထံလာရတယ်။ရရရလေးများခြေပေးကြပါဦးဟုပြောပြီးအတန်လဲပျောက်သွားရောတင်းပုတ်လေတရောတော်ပါအိယာတွေကလူးလွန်ထပြီးမီးထွန်းကြည့်လိုက်ရတက်ကြောကြီးမရှိတော့မှအိမ်မမှန်တိရတဲ့ဗျဆရာကြီးဘီမိုနီဟာတာများမှာရေရွှင်ပွဲတသက်မဟုတ်ဘဲတွေးခေါ်စဉ်းစားပြီးမှပြုံးရရရသောဟာတာများဖြစ်သည်လွန်ခဲ့သည့်နှစ်ပေါင်း85နှစ်လောက်ကဗန်ဒူလာချန်နယ်တွင်ဘီမိုနီရေးခဲ့သောပေါ့စိန်ကြီးဆောင်းပါးတွင်ပေါ့စိန်ကြီးကြားလိုက်ရနားဝမာတဲ့တကင်ကင်လူကြီးတွေပြိုင်ကာကြိုက်ကြတယ်စိတ်ရိုက်ဖို့ကြိမ်တယ်လေငါဆက်ပြီးရွတ်လိုက်ရရင်တင်းတို့မကောင်းတာကတော်တော်ငါလူယုံမှဖြစ်နေရောမယ်ဒါယာခီခေါ်တဲ့အမဲရိုးဟာရောက်မယ်မှမကြံသေးမီတရေကြတဲ့ဘျူရိုကရက်ဝဲစားနီတာမိတို့နရွက်တို့နဲ့ဖြူညိုကုတ်ကြအောင်နဲ့တို့စခွက်တန်ထောင်းထောင်းကြားရရင်ဘျူရိုကရက်ထက်ခွေးကရက်ကလွှားထွက်ခါမန်ဖီပြီးအစွဲကြီးများကိုဖြဲကပြနှကန်းသားများရှုံကကြွားလျက်
อะไรอาตาชาลุยทวบีใจอาคินสักขวบโอเพียงแก่มาไม่เจ้าเย็บผู้ยันอะลูกเอเย่เจียนยุ่ยนี่จะดีดามะกะฮัลโหลเฮ้ทีโลฮับมีนั่นยะตุงอาหาสักขวบโอลาเย่เมาหมาโอเจ้าสนุทินจ้าฮันตุเลดีจะโชว์ตัวตุงเนล่าอุตภะกังสังมียากาเลเจ้าขาเจ้าขาฮัลโหลจะมีดีโลจะมีเนี่ยมีอุตาเย็นยุ่ยพี่อ๋อเจ้าสังกาเหนียวเนี่ยเนี่ยแต่มียะ ตู้เป็นลูลูงาเป็นลูลูลูกเด็กจ่าเลยดีทว่าแกตัวโตปกโตดีกาลูโซเลี้ยอุบมาขยายยันพี่ยามีโซโตมาอาลูจริงจริงจ้าดูมีอาพี่จ่าเลยดีอาเป้เจ้าโซโตมาอาลูมีดีอันนี้ชายล้วนสวรรค์นั่นโตตัดว่าจะมีพี่จ่าเลี้ยแต่สาวเนี่ยเลี้ยเลยตู้ก็ไม่ยามีมาเขาเนี่ยเลี้ยเลยตู้ก็ไม่พี่มีเป็นเลยเนี่ยเลี้ยเลยตู้ก็ไม่เจมีเจมีกุย นั่นสิเลยนะดิดิกำมาแทนไทยดอเลยตู้ก็ไม่พิมีดอจ้าเจ้าจีเจ้าจ้าเนี่ยดีมาปมยันดาพี่เลยดีสบายกังสังลุงยาเปียบยาเป็นใส่โจฮารุมาเลยทายาคีโฮมายุสจามาไม่เจมีไม่ยามีเอาอันนั้นปกติอันนี้จะเชิญจ้าเนี่ยน้าสงจารอตายาโกซีบีตียาโกสายันเจ้าสีดูมีพี่จ้าเลยจ้าโทเคกะเสียจีบีโมเนกะ ป้องเซนจีนาจีมาอุบาเบนาจีแข่งโกนาจีแข่งหูยอุบาเบอีสันนี่โกนักรอจีหูยละเขาไม่ที่จะที่กะลีท้าดีโกจุยาดีนาจีตรงมาสวยนุยแข่งมาโอตะเท่านาจีมอบีนาจีเนสู้เลยนาจีโดพิจารดี